ဖန်သားနန်းတော်ဘောကတိန်းကတ်တွေကိုယင်ဆိုင်မဲ့ United အခင်းချင်းပရိသတ်များလုံးမေလာပါခင်ဗျာ Manchester Football ဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Manchester United အတွက်ပျော်စရာကောင်းတဲ့ရက်ပတ်အပြီးမှာ Premier League ပွဲတွေပြန်ကစားဖို့ဖြစ်လာခဲ့ပါတယ် Manchester United ကဒီဘက်မှာ Crystal Palace ကိုဝေဝင်းသွားရောက်ရှင်ပြိုင်ရမှာဖြစ်ပြီးပြီးခဲ့တဲ့မေလာတုန်းကလေကောကုမရှိနဲ့ရလက်ဟာလည်းတည်ရည်ပရိသတ်တွေအတွက်အခုထိအမှတ်ရနေကြတော့မယ်ဖြစ်မှာပါအရေးတန်တဲ့အသင်းအတွက်လည်းဒီအရှုံးကလက်ဆက်နေဦးမှာဖြစ်ပါတယ်။ဒါပေမဲ့ဒီလေးလာအတွင်းမှာ United ကလည်းပြောင်းလဲသွားသလိုအရင်လို United အဖြစ်ဆက်ဟက်ကွင်းကြီးတဲ့ကိုအလည်သွားမှာမဟုတ်တော့ပါဘူး။နှစ်သင်းစလုံးအတွက်အပြောင်းလဲတွေအများကြီးရှိနေကြပြီး Manchester United ကအမြင့်ပြန်လမ်းကြောင်းပေါ်ရောက်ရှိနေတဲ့အချိန်မှာလင်းယောင်ငှက်တီကတော့ဒီရသည့်လိမာနိုင်ပွဲတစ်ပွဲမှမရရှိသေးပါဘူး။ United ကတော့နှစ်ပွဲဆက်တိုင်းနိုင်ရရှိထားတဲ့အတွက်ယုံကြည်ချက်မြင့်မားနေမှာဖြစ်သလို Barnsley ကို 7-0 နဲ့နိုင်ရရှိထားတာကလည်းတိုက်စစ်ကစားသမားတွေဂိုးပေါက်ပြောင်းနေတာကိုအဆုံးသတ်နိုင်ခဲ့ပြီးလမ်းကြောင်းမှန်ပေါ်ပြန်ရောက်နေပြီဆိုတဲ့သဘောတရားတွေကိုမြင်တွေ့နေရပါတယ်။ဒါပေမဲ့လည်းပုံစံကောင်းနေအားလုံးရနေကြတဲ့အခါမှာတန်းအနေနဲ့ရွေးချယ်စရာတွေများပြီးဘယ်ကစားသမားကိုပွဲထွက်ခွင့်ပေးမှလဲဆိုတာဆုံးဖြတ်ရမှာဖြစ်သလိုကစားသမားတွေကလည်းတယောက်နဲ့တယောက်ပွဲထွက်ခွင့်အတွက်ရှင်ပြိုင်ရတာတွေရှိလာနေပါပြီ။မေဆင်မောင်ရောမတ်ကွိုင်လန်တို့ကလေးချင်းရင်ပြန်ဆင်းနိုင်ကြပြီဆိုပေမဲ့လင်းယုံတို့ရဲ့ပွဲမှာတော့ပွဲထွက်၁၁ယောက်အဖြစ်ပါဝင်လာမှာမဟုတ်ပါဘူး။လောက်ရှော့မလာဆီယာလန်နီရိုတို့ကလည်းဒဏ်ရာကြောင့်ဆက်လက်လွဲချော်ကြအောင်မှာဖြစ်ပါရင်ဂျာမန်မှာယူနိုက်တက်ကအရန်ကိုသမားအာတီဗာရန်တာကိုပွဲထုတ်ခဲ့ပြီးလက်စွမ်းပြနိုင်ခဲ့ပေမဲ့ဒီပွဲအတွက်တော့အန်ဒရီအိုနာနာကယူနိုက်တက်ဂိုးပေါက်ကိုစောက်ရှောက်ကာကွယ်ပေးတော့မှာဖြစ်ပြီးယူနိုက်တက်ကိုကလင်းရှိပွဲဆက်ရရှိအောင်ကူညီပေးတော့မှာဖြစ်ပါရင်မာဇာရိုကလည်း United ကိုရရောက်ချင်းပါရင်ပရိသတ်ချစ်တော်ကစားသမားတယောက်ဖြစ်လာခဲ့ပြီးပေါင်73သန်းပဲပေးခဲ့ရတယ်ဆိုတာတန်လုံးနဲ့ကစားသမားလို့ပြောရတော့မှာပါမာဇာရိုဟာ United ရဲ့ပြီးပြည့်စုံတဲ့စီးပွားရေးရှေ့ကွက်တစ်ခုဖြစ်ပြီးညာစွန်နောက်ခံလို့ဖြင့်ဆက်လက်ပွဲထွက်လာပါမယ်ဘိုခန်စင်တွဲအနေနဲ့ဒီလေးနဲ့မာဒီနက်တို့ကိုပဲဆက်လက်မြင်တွေ့ရမှာပါဒီလေးဟာ United အတွက်အစားကောင်းနေတဲ့ကစားသမားတယောက်ဖြစ်ပြီးစောင့်တင်တဲ့ပွဲမှာပွဲဥထွက်ကိုရရှိပြီးနေပါပြီမာဒီနက်ကတော့လည်းတန်ဟက်အကြိုက်ဆုံးကစားသမားဖြစ်ပြီးဒီလေးနဲ့အတူအတွဲညီနေပါတယ်ပဲဆိုမှာတော့လူမရှိသေးတဲ့အတွက်ဒီကိုဒါလော့ကိုပဲဆက်ပြီးသုံးနေရအောင်ပါပါ။တန်ကအပြောင်းရွှေ့နောက်ဆုံးရက်ကမှခေါ်ယူထားတဲ့မန်နီယယ်ဦးကာတေးကိုတော့ပရမဆုံးပရီးမီးယားလိပွဲကစားခိုင်မှုဖြစ်လာနိုင်သလိုခရစ်ယာန်အယ်ရီဆန်လည်းပွဲထွက်လာနိုင်ပါတယ်။ဂျာယန်မှာအပြေးဝနိုင်ရထားတဲ့ဂိုဘီမိုင်နုကတော့ပွဲထွက်ဖို့အစဉ်သင်ဖြစ်နေပါပါ။လူနိုဖာနန်တက်ကိုနံပါတ်10နေရာမှာတွေ့ရမှာဖြစ်ပြီးအသင်းအတွက်အခွင့်အရေးတွေဖန်ပြီးပေးနေအောင်မှာဖြစ်ပါတယ်။စာတင်တဲ့ပွဲမှာသူရဲ့အရေးပါမှုကိုပြသနိုင်ခဲ့တဲ့အာမက်ဒီယာလိုဟာဒီယာဒီတန်ဟက်စင်တင်ပေးတော့မဲ့ကစားသမားဖြစ်လာပြီးညာတောင်ပံကိုအပိုင်စားရသွားဖို့တော့များနေပါတယ်တန်အနေနဲ့ဂျားယံမှာအတွဲညီခဲ့တဲ့အတွဲကိုဖျက်ပြစ်ချင်မှုဆိုရင်တော့မာကက်ရက်ဖို့ကိုတိုက်စစ်မှာတောင်းထားပြီးအလက်ဂျန်ထိုကာနာချိုကိုဘဲတောင်ပံကနေပွဲထွက်စေလို့ရပါတယ်တရားဒီလုံးရုံးကန်နေရတဲ့ရက်ဖို့ကဒီနှစ်ပွဲမှာ၉ပေါက်ပြန်ရှာတွေ့နေခဲ့ပြီးနီးပြကလည်းဒီအချိန်လေးကိုပြည့်စေချင်မှုဆိုရင်ရက်ဖို့ကိုတောင်ပံထုတ်ပြီးတိုက်စစ်မှာဂျိုရှွာဆက်စီကဥဆောင်လာလို့လည်းရပါသေးတယ်ကာနာချိုကစူပါဆက်အနေနဲ့ဆိုရင်လည်းအရန်ကောင်းကောင်းကစားနိုင်တဲ့အတွက် United တို့အတွက်ဘယ်လန်းကိုယူရအကျိုးရှိမှာပါ United အတွက်ဒီပွဲပြီးလို့ရှိရင် Yobali လည်းကစားရအောင်မဲ့အချိန်မှာအနိုင်ရလန်းချောင်းပေါ်ပြန်တက်ထားနိုင်ဖို့လိုအပ်ပါတယ်ပဲလီလိုအင်အားနည်းနေတော့ခွင့်ကောင်းယူပြီးတန်းရဲ့အသင်းကအရင်ရာသီကအကျွေးတွေကိုပြန်တောင်းလာဖို့ပြင်ဆင်နေကြပါတယ်သိကြပါတယ် United အတွက်ကအမှတ်လဲလိုအပ်နေတာမို့အရှုံးခံတေချာခံမှာတော့မဟုတ်ဘဲအနိုင်ကံကိုခံရမဲ့ပွဲလည်းဖြစ်ပါတယ်ကြီးစုပေးကြတာကျေးဇူးတင်ပါတယ်